ပကြီလောကမှာ25နှစ်နီးပါးကျင်လည်ခဲ့ပြီးမှာတော့တကူရောပကြီးပြဝဲဆိုတဲ့မှတ်တိုင်တစ်ရက်ကိုပကြီးဆရာဟန်တင်ဆွေကစိုက်ထူတော့မှာပါ။ပန်းဆိုရန်ပကြီးပြကန်းဟာလူသိလက်ရမိပြီးကိုယ်တိုင်ပြဝဲမလုပ်ရသေးတဲ့ပကြီးဆရာ10ယောက်ကိုအစဉ်လိုက်မိတ်ဆက်ပေးသွားမှာပါ။မြန်မာပကြီးဆရာအများစုကမဂဇင်းဂျာနယ်တွေမှာတရုတ်ဖော်ပုံရေးကြရင်နာမည်တစ်ခုကိုတီထောင်နိုင်ကြပေမဲ့ကိုယ်ပိုင်ပြဝဲမလုပ်လိုက်ရပဲကွဲလွန်သွားကြတဲ့ဆရာဦးငွေကိုင်းဦးပကြီးပကြီးအောင်ဆိုးတို့လိုဆရာကြီးပေါင်းများစွာလည်းရှိပြီးဒီလိုဆရာကြီးတွေဟာကိုယ်ပိုင်ပြပွဲလုပ်ဖို့တွေ့ကြုံခဲ့ရတဲ့အခက်အခဲတွေကိုစီစဉ်သူမှတ်စုထွေးအောင်ကအခုလိုရှင်းပြခဲ့ပါတယ်။ဒီမှာလောက်တာကတော့ဂယ်လာရီကကျွန်တော်တို့ဂယ်လာရီကပဲဦးဆောင်လုပ်တာဖြစ်တဲ့အတွက်အဓိကကကျွန်တော်တို့ရည်ရွယ်ထားတာတစ်ခုကဆိုလိုတချို့ artist တွေကလက်ရကောင်းတယ်။ဒါပေမဲ့ဆိုလိုပွဲလုပ်ဖို့ကျတော့တိတ်အဆင်မပြေတဲ့အားမျိုးရှိရပါတော့။ဒါလက်ရကောင်းပြီးသူတို့ရဲ့ဆိုလိုပွဲမကျင်းပါရသေးတဲ့သူတွေအဓိကရှူရေးပြီးတော့ကျွန်တော်တို့လုပ်ဖြစ်တာပေါ့။ကဲဆိုလိုတွေလုပ်တဲ့ကြားထဲမှာတချို့ group ရှင်တွေကိုကျွန်တော်တို့အကြောင်းလေးလေးဖြစ်ပေါ့နော်ထည့်ထားပေးရတယ်ရှိရရှိရမှာဟုတ်ပန်းဆိုရန်ပကြီးပြကန်းဟာကိုယ်ပိုင်ပကြီးပြပွဲမိတ်ဆက်ပေးတဲ့အစီအစဉ်ကနေပထမဆုံးမိတ်ဆက်ပေးခဲ့တဲ့ပကြီးဆရာဟန်တင်ဆွေရဲ့လက်ရာတွေကိုကြည့်ပြီးပြပွဲခေါင်းစဉ်ကိုအာကာသလို့နာမည်ပေးခဲ့တာပါဆရာဟန်တင်ဆွေရဲ့လက်ရာတွေဟာမြမဟန်ရောကပဟန်မှာရောထွေးနေတယ်လို့လည်းမတ်စုထွေးအောင်ကသုံးသပ်ခဲ့ပါတယ်ရဟန်းကားတွေမျိုးရှိခဲ့တယ်ဒီ line မျိုးစုံရှိလာတယ်ပေါ့နော်ရေးပြီးပြီးရဲ့နောက်ပိုင်းဒီဆိုလိုမလုပ်ရသေးမလုပ်ရသေးဖြစ်တဲ့အတွက်ကျွန်တော်တို့ gallery ရနေပြီးတော့ပဲဦးဆောင်ပြီးတော့ဆရာကားတွေကိုလုပ်ဖြစ်တယ်ဘာလို့လုပ်ဖြစ်ရလဲဆိုတော့ဆရာရဲ့ကားတွေကမြန်မာအငွေသက်အများကြီးပါတယ်ပေါ့နော်မြန်မာအငွေသက်အများကြီးပါတယ်ဆိုရင်လည်းသူ့ရဲ့ကားတွေကရီလက်ရှင်ပြီးတဲ့လေလို့လည်းမဟုတ်ဘူး traditional မျိုးကိုပေါ့နော်ဖြစ်နေတဲ့ပြင်ပြမှုနဲ့သူကပေါင်းဆက်ပြီးတင်ပြသွားတာဖြစ်တဲ့အတွက်ကြောင့်ဆရာရဲ့လက်ရာတွေဒီအမှုနဲ့ထူကြတယ်ဒီအားနဲ့လည်းမတူဘူးပေါ့ဒါကြောင့်ဆရာရဲ့ဆိုလိုပွဲတွေကိုကျွန်တော်တို့လုပ်ဖြစ်တယ်ပေါ့နော်ပကြီးဆရာဟန်တင်ဆွေရဲ့အာဂါတဆိုတဲ့ပကြီးပြပွဲမှာမြန်မာမှုအတွေ့အခေါ်ပိုင်းဆိုင်ရာတွေကိုဖော်ပြထားတဲ့ပကြီးကားပေါင်း48ကားကိုပါဝင်ပြသခဲ့ပါတယ်။ပြပွဲပြသခဲ့တဲ့3ရက်အတွင်းမှာပကြီးကားပေါင်း15ကားကိုရောင်းချနိုင်ခဲ့ပါတယ်။မြန်မာပကြီးဆရာတွေအမှုပညာဖန်တီးဖို့အခက်အခဲဖြစ်စေတာကငွေရေးကြေးရေးကြောင်းလို့ပကြီးဆရာဟန်တင်ဆွေကဆိုပါတယ်။သူ့ရဲ့ပထမဆုံးတကူရောပွဲမှာနိုင်ငံသားတွေရဲ့စိတ်ဝင်စားမှုကိုရခဲ့ပေမဲ့မြန်မာနိုင်ငံကပြည်သူတွေရဲ့အားပေးမှုကိုလည်းလိုအပ်လို့အားပေးကြပါလို့လည်းတိုက်တွန်းခဲ့ပါတယ်။ပြန်လို့ညာလမ်းကြောင်းဆိုစာပိုင်းကတော့တကယ်ရှိတာပြောနော်အဲကျွန်တော်ကလည်းတကယ်အားကြီးကြုံခဲ့ရပါတယ်အဲနောက်ပိုင်းကတော့ဒီကားလေးရေးလာတဲ့ခါကျတော့ချုပ်ပြီးကားလေးရောင်းလာတဲ့ခါကျတော့အဲဒီမှာကျွန်တော်ဒီဘက်ကိုနည်းနည်းထဲထဲဝင်ဆက်ပြီးတော့ကျွန်တော်လက်ဖြစ်တာဒီမှာတော့ပြောမယ်ဆိုရင်နိုင်ငံသားတွေလည်းဝယ်ပါတယ်စိတ်ဝင်စားကြသူမြန်မာမှုပိုင်းတဲ့လူရောရအောင်သူစိတ်ဝင်စားကြတော့ဘာဒါမနဲ့အခုမြန်မာတွေကလည်းတချို့ကော်လက်လုပ်တဲ့လူရှိတာဟုတ်အဲသူတို့လည်းဝယ်ကြပါတယ်ကျွန်တော်တို့ဒီကားကိုဆက်လက်ပြီးတော့ဒီလိုပေါ့အားပေးကြဖို့ပဲကြောက်ပါ